ားလုံးမင်္ဂလာပါကျွန်တော်ဝတ်တုံမြင့်မင်းပါကျွန်တော်ဒီနေ့မှာတော့ဆရာမင်းဝေရဲ့ဝိတ္တတူပေါင်းချုပ်စာအုပ်ထဲမှာအတွင်းနဲ့အပြင်ဆိုတဲ့ဝိတ္တကိုဖတ်ပြပေးခြင်းပါတယ်အတွင်းနဲ့အပြင်ဒီနေ့စနေနေ့ဖြစ်၍ကြောင်းသွားရန်မလိုကြောင်းလုံးကြီးအစိမ်းဝေ့ရန်မလိုထို့ကြောင့်အချားလုံးကြီးတထဲကိုဝေ့ရန်အဝိဘီရိုကိုဖွင့်လိုက်သည်အထက်လိုက်ခောက်တင်လာသောလုံးကြီးများထဲမှခရင်ရောင်နှင့်အဖြူရောင်ပန်းဝင်ကလေးများရှက်နွယ်ထားသောလုံးကြီးကိုရွေးထုတ်လိုက်သည်ထို့အခါဆီယမထုံမြမေသည်နုနုကိုရုတ်တရက်သတိရလိုက်သည်နုနုသည်ခရင်ရောင်အစဉ်အသွေးကိုကြိုက်တတ်သူဖြစ်သည်ထို့ကြောင့်လည်းခရင်ရောင်အစဉ်အသွေးကိုမကြာခဏဝတ်တတ်သည်ဒီလိုဝတ်လျင်လည်းအလွန်ကြည်ကောင်းသည်တကယ်တော့နုနုသည်ဘာဝိဝိကြည်ကောင်းသည်မဟုတ်ပါလားရုပ်ရည်ကလှလှအသားကဖြူဖြူကိုလုံးကိုပေါက်ကသွဲသွဲမိမိနဲ့မတူမိမိကတော့အသားကလည်းညိုသည်ကိုလုံးကိုပေါက်ကလည်းနွနွလိုမလားတခုတော့ရှိသည်မျက်နာချင်းတော့တူသည်ဒေါ်မြမေသည်နွနွကိုသတိရမိရာမှရင်ထဲတွင်တမျိုးဖြစ်သွားသည်ထို့ကြောင့်စိတ်ကိုတင်းလိုက်သည်အိုဘာကြောင့်သူ့ကိုငါတွေးနေရပါလဲသူ့ကိုတေကန်းဖြတ်ထားခဲ့ဒီမှာခုနှစ်နှစ်ခန့်ရှိပြီသူနဲ့ငါဘာမှမဆိုင်တော့ဘာကြောင့်သူ့ကိုသတိရရမှာလဲဒေါ်မြမေသည်စိတ်ကိုတင်းတာတင်းလိုက်ရသည်ရင်ထဲမှာတော့မရှင်လန်းထိုအခိုက်အိမ်ရှိကမ်းမှအိမ်ဖော်စိန်ဦးနှင့်လူတယောက်၏စကားပြောတံထွက်ပေါ်လာသည်ထိုသူအတန်မှာယောက်ျားတံဒေါ်မြမေအဖို့ထိုအတန်ကိုမကြားစဘူးဆီယမဒေါ်မြမေရှိပါသလားရှိပါတယ်ဘာကိစ္စပါလဲရှင်ကျွန်တော်စာတစောင်ပေးချင်လို့ပါဒေါ်တော်ဈေးသွားမလို့အခန်းထဲမှာဝတ်စားလဲနေပါတယ်စားထားခဲ့ပါကျွန်မပေးလိုက်ပါမယ်စာပေးခိုင်းသူကဆီယမကိုကိုယ်တိုင်တွေ့ပြီးပေးဖို့မှားလိုက်ပါတယ်ကျေးဇူးပြုပြီးဆီယမကိုခဏခေါ်ပေးပါနော်ကောင်းပါပြီကျမခေါ်ပေးပါမယ်အထက်ဝင်နိုင်ပါရှင်သူ့ထံသို့အစိမ်ဦးရောက်မလာမီပင်ဒေါ်မြမီကလုံကြီးကိုလှင်မြန်စွာလဲလဲဝစ်စင်ပြီးအခန်းထဲမှထွက်လာခဲ့သည်ဧကန်းတွင်ထိုင်နေသောတစိမ်းယောက်ျားမှအသက်မကြီးသေးအသက်20ကျော်အရွယ်လောက်ပင်ရှိမည်သူသည်ဒေါ်မြမီကိုမြင်သောအခါနေရာမှယိုသေးစွာထလာပြီးစာတစောင်ထုတ်ပေးသည်တိုက်ကြီးကဆရာဦးတန်းမောင်ပေးခိုင်းတဲ့စာပါခမညာဆရာကတော့အသေးအံနေမကောင်းဖြစ်နေပါလေကျွန်တော်မနှင်းညကပဲတိုက်ကြီးကရန်ကုန်ရောက်ပါတယ်ဆရာကအလွန်အရေးကြီးတယ်ဆိုတာနဲ့အခုမနက်စောစောလာပေးတာပါခမညာဒေါ်မြမေကအေးဆေးစွာဖြင့်စာကိုလှမ်းယူလိုက်သည်ကျွန်တော်ကိုခွင့်ပြုပါခမညာကျွန်တော်မနက်ဖြန်တိုက်ကြီးပြန်မယ်ဆရာမမှားစရာရှိတာမှားပါခမညာမှားစရာမရှိပါဘူးကွယ်လူငယ်ထွက်သွားတော့လေဒေါ်မြမေကစာကိုဖွင့်မဖန်အနည်းရှိစပွဲပေါ်သူသာပြစ်တင်ထားလိုက်သည်အင်းမိနုနေမကောင်းဆိုပါလားအခုပဲသူ့အကြောင်းတွေးမိသေးတယ်စာကရောက်လာပြီအိုးသူနဲ့ငါပြက်နေမှာပဲသူ့ယောက်ျားကဘာကြောင့်ဆက်သွယ်နေရတာလဲဟူ၍ရင်ထဲကစူမိသည်ဒေါ်မြမေသည်စိတ်ကိုတင်းလိုက်ပြန်သည်ချက်ချင်းပင်ဈေးဆွဲချင်းနှောင်းကိုဆွဲ၍ဈေးသို့ထွက်သွားသည်ထွက်သာသွားသည်သူ့ယင်မှာလေးနေသည်နုနုနဲ့ပြက်နေပြီဆိုမှသူအကြောင်းကိုသတိရနေပြန်သည်နေမကောင်းမှုတဲ့အသေးအတန်ဖြစ်နေဆိုပါလားအိုးဘလို့ဖြစ်ဖြစ်ပေါ့မဟုတ်သေးပါဘူးလေမတော်တဆတစုံတစ်ခုဖြစ်သွားရင်ဒီလိုတွေးမိတော့အခါသူ့ယင်မှာပူလောင်လာသည်စာကိုဖတ်ကျင်စိတ်ပင်ပေါက်လာသည်ပေးစာကချက်ချင်းမဖတ်မိသည်ကိုပင်မိမိကိုမိမိအပြစ်တင်ခြင်းတလို့လို့ဖြစ်လာသည်ဒေါ်မြမေသည်စိတ်လုံရှားနေသဖြင့်ဈေးကိုလှင်မြန်စွာဝယ်သည်ခါတိုင်းဆိုရင်ဈေးဝယ်ပြီးနောက်ဒေါ်ကြည်ဤမောဟင်းငါဆိုင်တွင်သူကြိုက်တတ်သောမောဟင်းငါတစ်ခွက်ကိုဝယ်စားလိရှိသည်ယခုတော့မစားနိုင်မစားခြင်းချက်ချင်းအိမ်ပြန်လာခဲ့သည်အရေးတဲ့ဘတ်စကားကတော်တော်နှင့်ပေါ်မလာသဖြင့်စိတ်မရှိနိုင်ဖြစ်ခဲ့ရသေးသည်ဒေါ်မြမေအိမ်ပြန်ရောက်သောအခါဈေးဆွဲခြင်းကိုစိန်ဦးအားအမြန်လှမ်းခေါ်ပေးသည်ထို့နောက်အဝတ်စားပင်မလဲနိုင်စောစောကစပွဲပေါ်တွင်တင်နာခဲ့သောစာကိုဖောက်ဖက်လိုက်သည်မမခမရကျွန်တော်ရိုသေးစွာစာရေးအစီရင်ခံပါတယ်နုနုတယောက်မကျဲမမာဖြစ်နေတာတလားလောက်ရှိနေပါပြီဆရာဝန်ကအခြေအနေမကောင်းဘူးစိုးရင်ရတယ်လို့ပြောပါတယ်နုနုကြည့်ရတာစိတ်လျှော့ထားပုံရတယ်မမကိုမှာပေးပါသူမသိခင်မမကိုတွေ့ကျင်တယ်မမကိုတောင်းမှန်သွားကျင်တယ်လို့ပြောပါတယ်ဒါကြောင့်ဒီစာကိုကျွန်တော်အမြန်ရေးပြီးပို့လိုက်ပါတယ်မမရဲ့ညီမကိုချစ်ရင်နောက်ဆုံးအနေနဲ့လာတွေ့ဖို့ကျွန်တော်တောင်းပန်ပါတယ်ခမရိုသေးစွာဖြင့်တန်းမောင်စာဤအောက်ဆုံးထောက်တနေရာတွင်သူတို့နေထိုင်ရာအိမ်လိပ်စာကိုဖော်ပြထား၏စာကိုဖတ်ပြီးနောက်ဒေါ်မြမေရင်မှာ
တထိတ်ထိတ်ခုံသွားသည်နူနူအတွက်အလွန်စိတ်ပူသွားသည်ဖျားဖျားညီမလေးနေကောင်းပါစေဟူ၍လဲရင်ထဲမှာအလိုလိုဆူတောင်းမိသည်တကယ်တော့သူ့ဘဝတွင်တွေ့တာစရာဆို၍ဒီညီမလေးတယောက်သာရှိသည်သူသည်နူနူကိုအလွန်ချစ်သည်နူနူနှင့်သူသည်၁၀နှစ်ခန့်ကြာကြသည်သူ၁၀နှစ်သမီးအရွယ်ခန့်အရောက်တွင်မှနူနူမွေးလာသည်အထွေးဆုံးကလေးဖြစ်၍လဲတအိမ်သားလုံးကနုနုကိုဝိုင်းချစ်ကြသည်သူကအခြားသူများထက်ပို၍ပင်နုနုကိုချစ်သည်ထင်သည်နုနုသည်သူ့လက်ပေါ်မှာပင်ကြီးပြင်းလာခဲ့သည်နုနုကိုသူပို၍ချစ်ရမည်အခြေအနေကလည်းဖန်လာပြန်သည်သူတက္ကသိုလ်ကျောင်းသူဘဝတွင်ဖခင်ကွဲလွန်ခဲ့သည်ထို့နောက်ပညာရေးပွဲရပြီးဆီယာမဝင်လုဆအချိန်တွင်မိခင်ကွဲလွန်သွားပြန်သည်ဒီလောကအလယ်တွင်သူတို့ညီမနှစ်ယောက်သာလက်တွဲကျန်ခဲ့သည်ဒီတော့နုနုကိုသူပို၍ချစ်လာရပြန်သည်ထိုအချိန်ကနုနုမှာရှစ်တန်းကျောင်းသူကလေးသာဖြစ်သည်သူကပင်အစအစအရာရာတာဝန်ယူဆောက်ရှောက်ခဲ့ရသည်သူသားလျင်အမသူသားလျင်အမိသူသားလျင်ဆရာဒီလိုအသွင်ပြင်းမျိုးမျိုးဖြင့်ထိမ့်သိမ်းဆောက်ရှောက်ခဲ့သည်ညီမလေးရေဖေဖေနဲ့မေမေမရှိလို့ဘာမှအာမငယ်နဲ့နော်မမတယောက်လုံးရှိတယ်ငါညီမကိုဘွဲရတဲ့အထီးလဲကြောင်းထားပေးမယ်ဘွဲရပြီးတဲ့နောက်လဲအမြဲဆောက်ရှောက်သွားမယ်မမလေးအိမ်တော်မပြုတ်ပဲငါညီမကိုတသက်လုံးဆောက်ရှောက်သွားဖို့တန်ထိတ်တန်ချထားတယ်ဟူ၍သူကနုနုကိုအားပေးပြောဆိုခဲ့သည်ဒီလိုအားပေးပြောဆိုသည့်အတိုင်းလဲသူ့ကိုလက်ကမ်းလာသူများအားညှင်းပယ်ခဲ့သည်ဝမ်းနေပါလေရှင်ကျမတသက်လုံးအပြိုကြီးလုပ်သွားဖို့ဆုံးဖြတ်ထားပါတယ်ဟူ၍တည်ငြိမ်စွာပြန်ပြောခဲ့သည်ထိုစဉ်မမျှော်လင့်သောကိစ္စတစ်ရပ်ပေါ်ပေါက်လာသည်နုနုသည်ဆယ်တန်းအောင်ပြီးတက္ကသိုလ်သို့ရောက်လာသည်တတိယနေ့အရောက်တွင်ဘွဲရလူငယ်တအုပ်နှင့်ချစ်ကြိုက်ပြီးခိုးရာလိုက်ပြေးပါလေတော့သည်မိုက်ပါပြီမိနုရဲ့လောက်ရလေချင်းမိနုရဲ့ဟူ၍ဒေါ်မြမေမိတန်းခဲ့သည်ရှိုက်ကြီးတငယ်ငိုကြွေးခဲ့သည်နုနုတယောက်ပညာတပိုင်းတစနဲ့အိမ်အောင်ပြုတ်လိုက်သည့်အတွက်လဲသူရင်နာသည်အသက်ငယ်ငယ်ရွယ်ရွယ်နဲ့အိမ်အောင်ပြုတ်လိုက်သည့်အတွက်လဲသူနှမျောသည်သူ့ကိုတလုံးတပါးရမြပြောဆိုခြင်းတိုင်ပင်ခြင်းခွင့်ပန်ခြင်းမရှိသည့်အတွက်လဲသူစိတ်ဆိုးသည်ကြိတ်မနိုင်ခင်မရဖြစ်ခဲ့သည်သူ့အသေးနှလုံးများပြုတ်ကျွေသွားသလိုခံစားရသည်ဒီလိုဖြစ်ရမှသူသည်နုနုအပေါ်အကြီးအကျယ်စိတ်နာသွားသည်သူချစ်သလိုနုနုကမချစ်သူညာနာသလိုနုနုကမညာတာသူတွေ့တာသလိုနုနုကမတွေ့တာဒီအတိုင်းမှတ်ယူကနုနုကိုလှည့်မကြည့်တော့ကြောခိုင်းလိုက်သည်တေကန်းဖြတ်လိုက်သည်ခိုးရလိုက်ပြီးတပတ်အကြာတွင်နုနုတို့ဇနီးမောင်နှံကသူ့ကိုခွင့်လွှတ်ပေးပါရန်လူကြီးများမှတဆင့်ပန်ကြားသည်သူကလက်မခံတဖန်သူတို့ဇနီးမောင်နှံစိုးအတင်းလာ၍ကြော့သည်သူကလက်မခံညနာကိုတစ်ဖက်သို့လှည့်ထားသည်သူတို့ဇနီးမောင်နှံဝမ်းထဲကြေကွဲစွာဖြင့်ပြန်သွားကြရသည်မပြန်မီသူကစကားတစ်ခွန်းတော့ပြောလိုက်သည်ညီတို့ငါ့ကိုဘယ်တော့မှအဆက်အဆံမလုပ်နဲ့ညီကငါ့ကိုအမလို့သဘောမထားပဲထင်ရလုပ်သွားတာပဲငါကလည်းညီကိုညီမလို့သဘောမထားနိုင်တော့ဘူးအခုကစပြီးငါဘဝမှာညီမဆိုတာမရှိတော့ဘူးငါတေးလို့လည်းငါအိမ်ကိုမလာခဲ့ကြနဲ့၃-၄လခန့်အကြာတွင်နုနုတို့ဇနီးမောင်နှံရန်ကုန်မှတိုက်ကြီးတို့ပြောင်းရွှေ့သွားကြသည်နုနုယောက်ျားကိုတန်းမောင်သည်တိုက်ကြီးမြို့အထက်တန်းကျောင်းတွင်အလဲတန်းကျောင်းစီရာအဖြစ်ခံထားခြင်းခံရသောကြောင့်ဖြစ်သည်မပြောင်းမီသူတို့ကဒေါ်မြမေကိုလာ၍ကြော့လို့ကြောင်းမိတ်ဆွေတို့ကိုပြောခိုင်းသေးသည်ဒေါ်မြမေကလက်မခံခဲ့သူသည်ဇို့အတင်းပေ၍လက်မခံခဲ့တော့လေရင်ထဲမှမူမီးတောက်မတက်ခံစားရသည်အပြင်မှာမာကျောဟန်ရှိတော့လေရင်တွင်း၌ကမချိမဆန့်ဖြစ်နေသည်သူသည်ညာများစွာပင်မအိပ်နိုင်ကြိတ်၍ငိုကြွေးခဲ့ရသည်ကြိတ်၍ဆွေးခဲ့ရသည်ထိုအချိန်ထိုအခါမှစ၍ဒေါ်မြမေ၏ဘဝတွင်ပျော်ရွှင်မှုတို့စိတ်သုံးလာသည်မျှော်လင့်ချက်ဟူ၍မရှိတော့သူသည်ယခင်ကစားတင်ရာတွင်တပည့်များစိတ်ပါဝင်စားအောင်ဟာသကလေးများညှက်၍ပြောဆိုတင်ကြားတတ်သည်ယခုမူဟာသညှက်၍မပြောဆိုတော့အဖော်ဆရာဆရာမများနှင့်လည်းယခင်ကလိုဟဟပပမရှိတော့မေးထူးခေါ်ပြောရုံလောက်သာဆက်ဆံသည်အားလက်ချိန်များတွင်တယောက်တည်းသာထိုင်၍ငိမ့်မိုင်နေတတ်သည်စိတ်နာခြင်းခွင့်မလွတ်ခြင်းတို့ကသူ့ကိုပြန်၍ဒစိမ့်စိတ်နှိပ်စက်နေသည်ကိုသူမသိရှာပေနုနုကမူသူ့ကိုတောင်းပန်လျက်ပင်ရှိသည်တိုက်ကြီးတို့ရောက်ပြီးနောက်သူ့ထံစာရေးသည်တစ်စောင်းနှစ်စောင်းသုံးစောင်းထို့နောက်တွင်ကနုနုထံမှစာမရောက်လာတော့ပေထိုစဉ်ကသူသည်နုနု၏စာတို့ကိုပြန်ရန်ဝေးစွာဖောက်၍ပင်မဖတ်ခဲ့အလုံးကိုမိရှို့ပစ်ခဲ့သည်ထို့သို့ပြုခဲ့သည့်အတွက်လဲသူ့မှာမတတ်တာစာများကိုမိရှုသောညများတွင်သူသည်လုံးဝမအိပ်ပြောမျက်ရည်နှင့်မျက်ခွက်ဖြစ်ခဲ့သည်
ဒီလိုနဲ့အချိန်တို့ကုံဆုံးလာခဲ့သည်နူးနူးနဲ့ကွဲကွာခဲ့သည်မှာ9နှစ်ကျော်လာပြီဒေါ်မြမေသည်အသက်40နီးပါးပင်ရှိလာပြီသူ့ကိုကြည့်ရသည်မှာသူ့အသက်ထက်မကပို၍ရင့်ရော်နေသည်ဒီ9နှစ်အတွင်းသူသည်အချိန်များစွာပင်နူးနူးကိုအိမ်မက်မှတ်ခဲ့သည်အိမ်မက်ထဲတွင်ညီမနှစ်ယောက်ချစ်ချစ်ခင်ခင်ကြည်ကြည်နာနာပြောဆိုဆက်ဆံခဲ့သည်ကိုမှတ်သည်ထို့အခါဝမ်းသာကြည်နူးမဆုံးဖြစ်ခဲ့သည်တို့ရာတွင်အိမ်မက်ပြေ၍အိယာမှနိုးသောအခါသူသည်ပြန်၍စိတ်ဆင်းရဲရပြန်သည်ဒီလိုစိတ်ဆင်းရဲအောင်မြည်သူပြုနေပါသည်ဒီအချက်ကိုတော့သူမစင်စားမီယခုမူသူ့စိတ်သည်ယူပြစ်လိုက်သလိုပြောင်းလဲသွားသည်နုနုအသေးအတန်နေမကောင်းဖြစ်နေသည်မိမိတွားမီညီမလေးကိုအစွမ်းကုန်ပြုစုစောင့်ရှောက်မီခွင့်လွတ်ပြီးတခဏအတွင်းမှာပင်သူ့စိတ်သည်ပေါ်ပါသွားသည်ရင်ထဲတွင်အလင်းရောင်ပြန်ဝင်လာသည်ညီမအတွက်စိတ်ပူသည်မှအပသူအနှစ်နှစ်အလားလားခံစားခဲ့ရသောစိတ်မချမ်းသာမှုတို့သည်လွင့်စင်ပျောက်ကယ်သွားလေသည်ချက်ချင်းပင်ဒေါ်မြမေသည်စိန်ဥကိုတောင်ဥကလာသို့လွတ်သည်စိန်ဥ၏အတော်ဒေါ်လာကိုအခေါ်ခိုင်းသည်ဒေါ်လာရောက်လာသောအခါမိမိခီးသွားမည်အကြောင်းပြောသည်မိမိမရှိခိုက်စိန်ဥနှင့်ခိတ္တအတူလာကအိမ်ကိုကြိရှုဆောက်ရှောက်ဖို့မှာကြသည်သူ၏အကြောင်းအဆရာကြီးထံသူခွင့်နှစ်ပတ်ပေးရန်ခွင့်စာရေးသည်ဆရာကြီးထံထိုခွင့်စာသွားပေးရန်လဲစိန်ဥကိုမှာချသည်ထို့နောက်ထိုနေ့မှာပင်ကြုံရကားကိုစီလျက်တိုက်ကြီးတို့လိုက်ပါသွားလေသည်နူးနူးတို့အိမ်ချံဝါတို့ဒေါ်မြမေရောက်လာသောအခါကိုတန်းမောင်ကအိမ်ထဲမှဝမ်းသာအားရပြေးထွက်လာပြီးကြိုဆိုသည်မမဒီနေ့ပဲရောက်လာလိမ့်မယ်လို့ကျွန်တော်အထင်သားဒါကြောင့်ကားစိတ်ကစောင့်ကြိုဖို့ကြံသေးတယ်ဒါပေမဲ့နူးနူးကိုစိတ်မချတာနဲ့သူ့အနာကမခွာပဲနေနေလို့မကြိုဖြစ်တာပါမမကိစ္စမရှိပါဘူးငါမောင်ရမမလာတတ်ပါလေကားစိတ်ကတငယ်လေးတယောက်ကလိုက်ပို့ပေးတယ်လေဒေါ်မြမေသည်ယခုမှသာကိုတန်းမောင်နဲ့စကားပြောဘူးသည်လူရိပ်လူကဲခက်ကြည့်မိသည်အော်လူတော်ကလေးတယောက်ပါပဲယင်ကျေးသည်တိမ်မွေ့သည်ရိုးဖြောင်သည်ဇနီးမယားတယောက်ကိုကောင်းစွာပြုစုစောင့်ရှောက်နိုင်သူဖြစ်သည်ထို့ပြင်နုနုကိုလည်းအလွန်ချစ်ရှာသည်သူခမရလူမမာကိုနေမနာညမှာပြုစုနေရသောကြောင့်ထင်သည်ပိန်ချုံးကြနေသည်သူမျက်နာတွင်စိုးရိမ်ပူပန်မှုတို့ကလည်းဖုံးလွှမ်းနေသည်ဒီလိုလူကောင်းသူကောင်းနဲ့အိမ်အောင်ကြသည်မှာနုနုကံကောင်းသည်ဒီအကြောင်းတွေကိုအစကသူဘာကြောင့်မစင်စားခဲ့ပါသနည်းဒေါသနဲ့နာကြီးစိတ်တို့ဖုံးလွှမ်းနေ၍မဟုတ်လားဒေါ်မြမေသည်သူ့အပြစ်ကိုမြင်ကနောင်တရသွားသည်ကိုတန်းမောင်သည်ဒေါ်မြမေ၏အထုပ်အပိုးများကိုအခန်းထောက်တစ်နေရာတွင်အသာအရာချထားသည်ထို့နောက်ဒေါ်မြမေကိုလူနာအခန်းသို့ခေါ်ဆောင်သွားသည်ဒေါ်မြမေသည်ရင်တထိတ်ထိတ်ဖြင့်နောက်မှလိုက်ပါသွားသည်နုနုသည်ကရင်ပေါ်တွင်ပက်လက်လဲလျောင်းနေသည်သူ့ကိုယ်ပေါ်တွင်ဗမာဆောင်ကလေးလွှမ်းခြုံထားသည်သူသည်အိပ်ပျော်မနေမှိမ့်နေသည်ဝေဒနာခံစားနေရဟန်တူသည်နုနုကိုမြင်စတွင်ဒေါ်မြမေသည်ရုတ်တရက်မမတ်မိလောက်အောင်ဖြစ်သွားသည်နုနုမှာမျက်တွင်းဟောက်ပတ်နှင့်အလွန်ပိန်ချုံးလျက်အယိုးပေါ်အရည်တွင်မျှသာဖြစ်နေသည်ဒေါ်မြမေသည်နုနုကိုကြည့်ပြီးယင်ဆို့သွားသည်သူ့မျက်လုံးအိမ်မှာမျက်ရည်များအသွေးသွေးစီးကျလာသည်သူ့အချစ်ဆုံးညီမလေးသူ့ပြစ်ထားခဲ့သည်မှာကြာပါဘကောညီမလေးရဲ့တနာစရာကွယ်ငါညီမလေးဒီလိုဖြစ်ရတာမမအပြစ်မမအပြစ်ဟု၍ရင်ထဲ၌ဆိုမိသည်နောင်နာရမဆုံးလဲဖြစ်နေသည်နုနုရေမမရောက်လာပြီကိုတန်းမောင်ကတုံရင်သောအတန်ဖြစ်လမ်းပြောသည်နုနုကချက်ချင်းပင်မျက်လုံးဖွင့်ကြည့်သည်သူမကိုမြင်သောအခါမျက်လုံးများအယောင်တဖိတ်ဖိတ်တောက်လာသည်မမညီမလေးဒေါ်မြမေကပြန်ထူရင်းနုနုအနာသို့ညင်သားစွာကတ်သွားသည်နုနု၏နဖူးပြင်ကလေးကိုယူရစွာဆန်းသည်ဆန်းစားကလေးများကိုတတ်ပေးသည်မမစိတ်မဆိုးတော့ဘူးနော်ညီမအသေးဖြောင်းပါပြီအိုးညီမလေးဘာရီပြောနေတာလဲညီမဘယ်တော့မှမသေးစေရဘူးမမရောက်လာပြီဟာပဲနောက်ပြီးမမလေးညီမလေးကိုစိတ်မဆိုးတော့ပါဘူးကွယ်မမညီမလေးကိုခွင့်လွှတ်တယ်နော်ခွင့်လွှတ်ပါတယ်ညီမလေးရဲ့တကယ်တော့အားလုံးဟာမမအဖြစ်ပါကွယ်ညီမလေးတို့ကတော့မမကိုခွင့်လွှတ်ရမှာပါမမကိုညီမလေးအခုလိုပြန်တွေ့ရတာဝမ်းသာလို့မဆုံးဘူးမမရဲ့မမကပို့ပြီးတော့ဝမ်းသာပါသေးရဲ့ညီမလေးရဲ့ဒီလိုပြောရမှဒေါ်မြမေကနုနုနဲ့ပါချင်းအက္ကာမျက်ရည်များကိုတွန်ချမိသည်နုနုကလည်းအားမရှိသောသူ့လက်ကလေးတစ်ဖက်ဖြင့်လှမ်းဖက်ပြီးငိုရှာလေသည်သူတို့ညီအမ၏မျက်ရည်များမှာမျက်ရည်ပူများမဟုတ်အေးမြသောမျက်ရည်များသာဖြစ်သည်ကိုတန်းမောင်သည်သူတို့ညီအမကိုထားခဲ့ကာ
အခန်းအပြင်သို့ညင်သားစွာထွက်သွားလေသည်။နောက်တနေ့တွင်နုနု၏အခြေအနေမှာအံ့ဩဖွယ်ကောင်းလာအောင်ပင်ကောင်းမွန်လာသည်။မူလကတိုက်ဖွဲ့ရောဂါဖြစ်ပြီးနောက်နလန်ပြန်မထူဘဲအခြေအနေဆုတ်ယုတ်လာခြင်းဖြစ်သည်။ဒေါ်မြမေကဆရာဝန်ကိုအကောင်းဆုံးစေးများဖြင့်အစွမ်းငုံကူတာပေးပါရန်တောင်းပန်သည်။လိုအပ်သောစည်းပိုးဝါးကာများကိုလည်းကြိုတင်ထုတ်ပေးသည်။ဆရာဝန်ကစေးကူရမှာလူနာရဲ့စိတ်ဓာတ်ကလည်းအလွန်အရေးကြီးပါတယ်။ဆရာမရောက်လာလို့ထင်ပါရဲ့။လူနာကလမ်းဆန်းပြီးတိတ်ဆိတ်တဲ့ကောင်းလာတာပဲ။စေးကူရတာအလွန်ထိရောက်တယ်။ဟူ၍လဲဝမ်းမြောက်ဝမ်းသာပြောဆိုပေးသည်။နောက်ဆယ်ရက်ခန့်ကြာသောအခါနုနု၏အခြေအနေသည်အထူးကောင်းလာသည်။ထူးထူးထောင်ထောင်ရှိကဆံမြုပ်ကိုအာပတရတောက်လာနိုင်သည်။စိုးရင်စရာမရှိတော့ပါဘူး။မကြခင်ငကိုမူလအတိုင်းပြန်ဖြစ်လာတော့မှာပါဟူ၍ဆရာဝန်ကပြောသည်။ထို့နောက်အားစီထိုးပေးသွားသည်။ဆရာဝန်ပြန်သွားသောအခါတော်မြမေကနုနုကိုကရင်မော်တွင်အသာထိုင်ခိုင်းသည်နုနု၏စပင်များကိုဖိတင်ပေးသည်ကလေးငယ်တယောက်ကိုပြုစုတကယ်သို့ညီမ၏စပင်များဖိတင်ပေးသည်စင်စစ်နုနုငယ်စဉ်ကလည်းဒီအတိုင်းပြုပေးခဲ့သည်မဟုတ်ပါလားထို့နောက်တော်မြမေသည်မှန်တစ်ချက်ကိုယူလာပြီးနုနုရှေ့တွင်ထောင်ပြသည်နုနုမှာအသားရည်ကောင်းစားပြုလာပြီးမျက်နှာလည်းရခင်ကလိုမဟုတ်တော့ပြေဖြိုးစားပြုလာပြီးနုနုသည်သူ့ရုပ်ကိုမှန်တဲ့တွင်ကြည်ကပြုံးလိုက်သည်တော်မြမေကလည်းနုနုကိုကြည်ပြီးပြုံးနေသည်ကိုတန်းမောင်ကလည်းသူတို့ညီမကိုကြည်ကပြုံးနေပေသည်